လုံးပဲမင်္ဂလာပါမမိုးချမောင်ကင်းကိုရောက်နေပါတယ်ရှင်ဒီမှာချမောင်လေးမှာနိုင်ပါပြီရှင်ဒီမှာချမောင်ကင်းမှာချမောင်ကင်းကိုရောက်နေပါပြီရှင်ဒီမှာချမောင်ဒီမှာအချင်းဒါတော့အခါပင်လေးဒါအခါပင်ကတော့တံတန်းပဲစိုက်ထားဒါကတော့အချင်းမင်းလေးပါဒီမှာချမောင်လေးမှာနိုင်ပါပြီရှင်ဒီမှာအားကြီးပဲချမောင်လေးချမောင်ချမောင်နေရပါပြီရှင်ချမောင်နေဒီမှာချမောင်မေးဒီမှာအားရတန်းနေချမောင်မတက်ဘူးလေခူးလိုက်လို့ရှင်ဆိုတာမခူးရလို့ခူးလိုက်ရင်သူကတခါနှိမ့်ကြအောင်ပါလေနှိမ့်ကြသွားတော့ဖះမြန်ကြနေရတနေ့ကို30ကျော်